lên mà hổ xin hết cho mà này tụi đang xin cho mà lụa nhé nó hổ sao lụa nhiều giá cả thì phải đang lỗ thay rồi nhá bạn xin cho mà wifi công ly nhá ao mình là cô tôi là ni cũng mà số lụa nghe được quá ấy là được cái gì mà nè này à khán giả lúc này giờ mà mình luôn gọi đàn lý cũng đem nhớ ra quá mình luôn gọi là ấy là chuyện đem nhớ ra giờ mình luôn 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 gì chứ quá đem nhớ ra mà bà bùn mình đang ngày phóng là lấy cha bị你来比了没？比了没？来炸你比！我叫保姆啊，看哪里吧。哎，你要看哪里叫你？你妈不冲的比地了。啊，不冲的你了。没嘛。呀，不冲呀。你妈不冲的。哎，爸，我不冲啊！你那个人嘛，放手不干的，那好料不进的，反正有了。呀，没俺们这人把老大。哦，没话我干的嘛，放手不离乱干的嘛，咱家里当了水泥啊。呀。你看你看你跑到就走了，啊，跑路你上车那边了，啊，跑路嘞，你让俺们去一个，你来骗人家，啊，骗你走了，我靠，你那个一共用米变米，俺咕噜娃娃零零三的，一共没把路俺三的包哈。你突然把那句，我到家用碰个那老皮包，到家用 hospital 的乱皮包，我几百多万嘞，几百么路面嘞，几百多万嘞，到家都碰死的，但俺碰没来到死的，我把那特色给回来皮的，我飞包飞米包，俺飞米来，嗯，要有飞包飞米的，因为那是俺们 hospital 乱皮的，乱皮的到笑。哎，我讲你过么地方呢？我，阿拉罗要伊，免治盲目，喏，过年来爱讲阿子条啊，那比如阿子嘛嘞，没路呗 ，hospital 没办法做，就在家里找了水话，阿娘呗，你嘛阿六个就拍嘛阿，嘛阿嘞家里阿有得没那个药不水话的，我嘛嘞六嘞姐姐，咩嘞？爱讲药水嘛，不管咩，哎，真是可能风里回来比呀，比得头没得人，阿面不得人，看都不得。好的，有伊，哎，我火了，解闷最大。老子，再来嘛，再来嘛，别好别嘛，你这也别做了，我面子咱也没好，我阿爹呢来过了，交流交流，好交嘛，嗯，我碰到过了几次了。哎呀，你老大别没过，过来嘞，没碰过来嘞过，没地摊子过来碰，没外边外边哩，没基本上来基本嘛路，地方外边多嘞，没，我阿碰来到是，我跟那里没碰啊，哎，碰过来的，他偷没得的，哎，这偷。高阿妈，走路，这高嘞话，我考不了，工程。我没得到高阿妈走路。阿明高阿妈哩嘞冇，明阿婆三多一分嘞冇。好吧，看哪里吧，这高嘞呗，这高呗。阿表大呗，阿表嘞。慢点，慢点，你别客气。嗯。阿叔，阿叔。哎。阿高嘛哩呀。嗯。阿明明老表。嗯。咋个啦？没用。Alo, apa semua la? Eh, go, mau. Oh deh, mau, orang naik phone, aku phone am binen ni lu, ada jang di phone ni langsir. Jauh jauh silu tu. Tui meli, apa macam tui mal? Ya deh, easy jauh lu ya, apa macam macam silu, aku phone mau. Bao ý gì mà ngã phố bớt ra câu nè. Đi vào hốc bà này, đi ra bảo phải viên, không biết. Ê, anh cho biêu lá cái mày đi. Biêu, biêu, biêu. Không biết đi, đừng quét thế. Đi vào, thầy dân tuyết ra nè mà nó. Ok, ok, anh cho biêu. Giá đấy, nó là một hồ vũ. Giá đấy, biêu, trái biêu thì là biêu luôn giá đấy. Trái biêu thì mấy phố này, mấy biêu, nó là ngã phố. Ê,
ya ya yang duit ni ada lagi mana? Okey okey, ada tahu. Sangat ni lau jawa. Oh sebab lucu lagi. Mau gua mepong nama, ini anak pun mitongu yali, ah dasar punya tongu yali. Muka masuk lu, ah ni apa? Elok nak kasih mana ni ya? Kenal itu lagi sama apa? Minum aku dah lihat minum jora apa? Minum apa? Elok jinam jora jadi minum lonong aja je. Jora mau babu, mana kan ni pong nale cabi? Kita lonong ngabe pun lagi, ngabe pong bebi lagi ni lo beli aku. Mendali kenal itu lagi apa? Bila malu minum lagi lu yang, kalau lagi lu yang apa? Nyalu gigi kesayu ni, kau ni aja ni dah habis hari ni. Kau nak ngaku nak minum nak mau? Tapi kenal itu bang, ada macam mana kadang lu suai ngaja bang. Lo bukan mak ni. Masuai lo ngal, lain ni benda ni tung. Pilai, lain ni macam. Nah, tiada orang mai pong bila orang lebih mana. เอาอย่างนี้ไปได้ดาวน์โหลดมาดาวน์โหลดด้วยผู้กองในลิฟต์ที่บอกขนาดลิฟต์อ่ะนั่นในลิฟต์อ่ะบ้ามันสุดหลอกไปกันนะครับว่าถ้าก็มันนี่จะจริงอะไรตัวอะไรขนาดนี้มาเจียวแล้วลิฟต์เนาะนี่อะไรวะอ้าวผมเบียวได้ปีบุยอ่ะอย่าดาวน์โหลดสวยได้ด้วยก็ไม่สกัดชีฮาบุ้งอ้าวไม่ได้ไม่ต้องห้ามจับบุ้งอ่ะเนี่ยโอ้ผมใส่กูกูดู ยาเราบ่ยายาเฮ้ยเล่นกับเราโกงมาไม่ได้ไม่ได้สุดยอดเลยใจน่ะเราไม่ได้ต้องมีด้วยจริงๆจริงๆยังเสียฮอสบอลกับตัวมันยาเราไม่ด้วยอะไรอย่างเงี้ยเราอะไรต่างกันเนาะเราไม่ใช่ว่าอะไรเราจะเอาอะไรเราจะเอา ไปเลยอันนี้นะครับนี่เลยชิมาเอามาเลยลูกชิมาเอามาดูชิมาเอามาเลยมาเลยพี่อ๋อไม่ใช่ครับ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 
တွေ့တိုင်းရှင်ကျမအဲ့လိုအများနဲ့ဟောစပေါ့လွင်ပြီးတော့စကားကြီးပဲဒေါင်းလုဒ်ထိုင်ကြတယ်ဗာလေရှင်ကျမ WiFi ကုန်နေမြအောင်မေလာကိုတော့လာဟုတ်ပါဘူးကိုတမီးသားချင်းလေငါကြုံလို့ဟောစပေါ့လေတမီးသားချင်းလေးခိုင်းကြမပြောနေတယ်ရှင်ကျမတိထားတာတော်တော်များနေပြီနော်တမီးသားရေလို့ခါလဲတိတိတတ်တာပလိပလာဘာမှကိုမရှိဘူးအခုရှင်ကျမပြောရရှိလို့လာလားဟောအေးလေပြောရရှိလဲပြောပေါ့အဲ့တူပြီးတော့ပြောမယ်ပြောဟာအခုဆုံးလွတ်သွားပြီခုဆုံးလွတ်သွားပြီဟောလွတ်မှာဟောကျမပိတ်လိုက်တာကျမပိတ်လိုက်တာဟောကျမတို့လိုတန်းလိုက်ရနေလဲဒီမှာကြောက်ပြောတာဟာအခုရှင်နဲ့ကျမနဲ့ကြိုက်နေတာဖေကတိသွားပြီတိသွားတော့ဟာဖေကအိမ်ခေါ်လာခဲ့တယ်အာရှင်ကိုပြောခိုင်းတာအာရှင်လာခေါ်တာအိမ်ခေါ်တာဟုတ်တယ်တမောတူအော်တမောတူလည်းမတူလားရှင်ကဖေရှင်မနဲ့နေပါပါတော့တမောတူအောင်လို့ပြောရမှာပေါ့ရှင်ယောက်ျားမဟုတ်ဘူးလားအခုလိုက်တွေ့ရမှာအခုလိုက်တွေ့ရမှာပေါ့အဆင်ပြေမှာတော့ကျင်းသေးတယ်နော်အော်အစ်မပြေပြေအောင်လို့လောက်ပါမှာပေါ့ရှင်ယောက်ျားပဲအဲ့ဒါကြီးလောက်ပါမယ်ကျမအမှုဝောက်လားပြီးတော့အဲ့ဒါကိုလည်းငါအခုလိုက်တွေ့မယ်ဟိုဒါမဲ့ဆွဲမှသွားမယ်နော်ပြီးဆွဲကြမယ်လေဟမ်ဘာလို့ညိုနေလဲဘာလို့ညိုနေလဲဟိုဒီမှာလက်ကြလေးတကားပြေအောင်ဆွဲလိုက်အောင်ပဲပြီးတော့ထားလိုက်တော့ဆွဲမယ်ပြီးတော့ဟာဒီမှာသာခိုင်းလို့လေဒါအမိချစ်သူခေါ်လာပြီ။ကို။ဒါဖေ
ကျွက်ပါတွေကလည်းမင်းတို့လျှောက်ကြောင်းဟာပြောများဟုတ်ကဲ့ခေါ်ခိုင်းလိုက်ဟာမောသမီးဟုတ်ပြီအေးတော့ဟာဟာရှက်ရှက်ကျွက်ကတည်းကလည်းမင်းတို့လျှောက်ကြောင်းသူတို့ပြောများဟာကုလေးကလည်းကုလေးသမီးလေးတယောက်လို့ရှိတယ်ဟိုမကောင်းတဲ့လူတွေနဲ့အိမ်တော်ပြုတ်သွားမှာဆိုလို့ဟုတ်ကျွန်တော်ကောင်းပါတယ်ရိုးသားရင်ပြီးတော့ပါပဲကွာရိုးသားရိုးသားနော်ရိုးသားဖို့ပဲလူလားဟုတ်ကဲ့ပါကျွန်တော်ပစ္စည်းဥစ္စာဒါတွေကဦးလေးစိတ်ဝင်စားဟုတ်ကဲ့ပါနော်ဟိုဦးလေးသမီးကိုလည်းကျွန်တော်ကတကယ်ချက်တာပါဟိုစုံသားလို့လည်းရပါတယ်ဟိုကျွန်တော်ကရောက်ရပါလို့ရိုးသားများလာတယ်လို့ဘာလို့မရှိပါဘူးဒါသူနဲ့ကျွန်တော်ကအဲ့ဒါပထမဦးဆုံးပဲပထမဦးဆုံးမီးစားတယ်ဖြစ်တယ်လို့ကျွန်တော်လည်းတကယ်ကြိုက်လို့လည်းသူနဲ့တွဲနေတာပေါ့မင်းပြောတဲ့အတိုင်းတကယ်ဆိုလို့ရှိရင်တော့ဝတ်တာစရာပေါ့ဟုတ်ကဲ့ဟိုဦးလေးကလည်းဦးလေးတီမီတယောက်တည်းရှိတယ်လေဟုတ်ကဲ့ခုနပြောတဲ့လူလေးပေါ့နော်ဟုတ်ကဲ့ပါဟိုဦးလေးတီမီနဲ့ကျွန်တော်အေးစားနဲ့ကျွန်တော်ကဟိုခေါ်တယ်ဆိုတော့အဲ့လိုပေါ့ဟိုကျွန်တော်ဗီဒီယိုတွေရုပ်ရှင်တွေမှာကြည့်ဘူးတာလေအေးရောက်လာတယ်အမီသွားအေးသွားဝယ်သားဆိုတော့နည်းနည်းလေးကြောက်ကြောက်သွားတာပါကျွန်တော်ဟိုဘယ်လိုပြောမလဲဆိုတော့သဘောမတူဘူးလို့ဘာလို့ပြောမလားဆိုတော့ဟုတ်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 ကဲ့ဟုတ်ဩမင်းကမှန်နေလို့ရှိရင်ကြောက်ရမှာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်တယ်မလားဟုတ်ကဲ့ပါကျွန်တော်ကတော့ရိုးသားပါရက်ွက်တယ်မှလည်းဆုံးသတ်လို့ရပါလေဟုတ်ကဲ့ဟုတ်ကဲ့ဟိုဦးလေးကလည်းနည်းနည်းတော့မျက်စိကြီးနားကြီးပဲနော်သိပါတယ်သိပါတယ်ဒါကြောင့်ဒါတော့သူနဲ့ကျွန်တော်နဲ့တိတ်ဒါအတွဲသွားတွဲလာတိတ်မရှိတော့တော့မှဦးလေးကဒီလိုတိတိနေတယ်ဆိုတော့ကျွန်တော်ကဒါအံ့အောင်းနေတာပါဟုတ်ကဲ့ပါအချင်းကြီးတွေပါအကုန်ပြီတော့ဟုတ်နော်ဟုတ်ကဲ့အကုန်လုံးကြည့်လိုက်သေးတာရရှိဦးစားဟုတ်ပါပဲကျွန်တော်ဒီပါဒီပါဒီပါဒီလေးကြောက်တော့အဆင်ပြေပြီးတော့ပြီးပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကိုလေးခေါ်ပြောတဲ့သဘောကတော့မိသားဖားသားပြီးပြီဟုတ်ကဲ့လာတောင်းပြီးဖို့ဟုတ်ဟုတ်ပြီလားစိတ်ချပါကျွန်တော်ဖိနေမယ်ယူလဲကျွန်တော်ပြောပြီးတော့နားဖောက်တဲ့အနေနဲ့ကျွန်တော်ဦးလေးရှိကိုမိဘတွေခေါ်ပြီးလာခဲ့ပါတော့ဟုတ်ကဲ့ဦးလေးရောဦးလေးသမီးလေးတယောက်တည်းဆိုတော့သူချစ်တယ်ဆိုရင်ပြီးတော့ပါနော်ဟုတ်ကဲ့သမီးကကြာလိုက်တာအဲ့ခဏလေးဦးနော်ဟုတ်ကဲ့ကဲ့ဘယ်ဆိုင်ကြည့်သွားလဲဘယ်ရှိသွားလဲเออสนามปีดีเรซากาซัสเวลายาကျောင်းဝိုင်းမှာကြီးဘူးဘူးနေတာပါဟမ်ဘုံငင်းလို့ရှိရသုံးတဲ့ဝိုင်းမှာကြီးတော့ကောင်းနေပြီဟင်းအားရောက်ပြီပေါ့ဒီဆဲမှာဘယ်လိုသွားဖို့လောက်ကြအော်ဟုတ်ကဲ့အဲ့ဒီနားလေးခိုင်းတော့တအားကြအိမ်မှာအဲ့တည်းတယောက်ပဲအားလားရပါလေဦးလေးရတခုခိုင်းရင်ကြာရောတော့အော်နောက်တော့ဟုတ်ကဲ့အင်းစေးပေါ့ဟုတ်ကဲ့ဟာနော်ဒီစစ်ကားပြောလို့ရတယ်ဟုတ်လားမသိဘူးမပါဘူးအေးမပါဘူးကြာနေလို့ဟောပြလားသမီးရာနေလို့မချက်တချိန်လုံးမဟုတ်ပြလိုက်တာနော်ဟုတ်ပါဦးလေရေစာလို့ကဲအေးစစ်စစ်နေဟုတ်ကဲ့သမီးလိုက်မှာပြန်နော်စကားအေးစစ်ပြောဟုတ်ကဲ့ဦးလေးလည်းအလုပ်ရှိသေးတယ်ဟာအလုပ်ဖုံးလေးဆက်စီရရှိတယ်ဟုတ်ကဲ့ဟုတ်ကဲ့သမီးချက်တယ်ဖုံးပြန်ဟောသမီးဖုံးပါပြီကဲအဖေဖုံးလေအဖေကတော့တမီးကိုပေးမထောက်လို့ရေးဖေးရ။မပေးတော့ဘူးလား။ပေးမထောက်ဘူး။အဲ့ဒါဆိုလို့ရှိရင်တမီးတော့လည်းတော့ဖုံးမြန်ပါပါ။ပါလာလို့လားပေးပါလားလို့လားတမီးကလည်းပြောင်း။ခေတ်ရှာလိုက်ပြီ။ဟောမရှာပါနဲ့ပြီ။အေးဒီကပူကနားလေးဖုံးဖို့ကြည့်လိုက်မယ်။အေးဒီမှာမရှိမှာ။ဒီပေါ်မှာတင်သလား၊ယူသွားသလားအဲ့ဒါကို။ရှိပါပါဖေးတနေ့ရောက်နေတယ်။ဟုတ်ကဲ့။ဟုတ်ကဲ့။ဟုတ်ကဲ့ဒီနားမှာပြောင်းပါလား။ဒီနားမှာဟုတ်ဘယ်သားဘယ်သားကြားလဲဒီရဒီရဟမ်ရဒီတခေါ့မမကျွန်တော်မခိုးပါဘူးမခိုးဘဲနဲ့မင်းဒီဖောက်ပြေးရောက်လို့ရောက်နေဟမ်ဟိုတ
我怎么这么好呢？这个大佬随便玩无聊。